Okay GBH Live ကနေကြိုးဆိုပါရစေအခုချိန်မှာဖုန်းတစ်လုံးဝယ်မယ်ဒါပေမဲ့လက်ထဲမှာဗျာတသိန်းဝန်းကျင်လောက်ပဲရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့စီမှာရွေးချယ်စရာတွေကအများကြီးမရှိဘူးဒါတော်တော်များများလေးသိပြီးသားဖြစ်မှာပါတော်တော်များများသောရွေးချယ်စရာတွေကကျွန်တော်တို့2သိန်းတို့2သိန်းခွဲတို့အဲ့လောက်ဒီမှာစတယ်ဆိုတော့ကျွန်တော်ဒီနေ့မှာတသိန်းဝန်းကျင်နဲ့အရင်ကနဲ့မတူတဲ့ feature တွေပေးနိုင်တဲ့ကျွန်တော်တို့ Vsmart ရဲ့ဖုန်းလေးတစ်လုံးကိုတွေ့ထားတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီနေ့ first impression လုပ်ပေးသွားမှာပါဆိုတော့ဖုန်းလေးကတော့ဒီကောင်လေးပါသူ့ရဲ့နာမည်ကို Vsmart Star လို့ခေါ်ပါတယ်ဈေးက3,900ရှိတယ်ဆိုတော့3သိန်းခွဲအောက်3သိန်းပတ်ချာလေးဝန်းကျင်နေမှာပေါ့နော်ပုံမှန်ဆိုလို့ရှိရင်ဒီလို level လောက်ရှိတဲ့ဖုန်းတွေကကျွန်တော်တို့ first impression လုပ်ဖို့ review လုပ်ဖို့အတွက်လုံလောက်တဲ့ attention မရတဲ့ကောင်တွေပါဒါပေမဲ့ဒီကောင်မှာတော့ထူးခြားနေတဲ့အချက်လေးတွေရှိပါတယ်ဆိုတော့အခုကျွန်တော်တို့လက်ထဲမှာကင်ကြည့်ရတဲ့လောက်ပေါ့နော်တော်တော်လေး compact ဖြစ်တယ်ပေါ့ပါဖြစ်တယ်ပြီး build quality လေးကလည်းမဆိုးဘူး body က plastic တွေကြီးပဲဆိုပေမဲ့ဒီလောက် build quality ကလုံးဝကိုလက်ခံပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့တခြားသောဖုန်းတွေရဲ့3သိန်းတန် build quality နဲ့ဒီကောင်ရဲ့3သိန်းတန် build quality နဲ့ရှင်ကြည့်လိုက်ရင်တော့ဒီကောင်ကတော့အများကြီးပိုသာတာသေးကြတယ်ဒီကောင်ရဲ့ build ကဘာနဲ့တူလဲဆိုတော့ကျွန်တော်တို့2သိန်း2သိန်းခွဲ3သိန်းအဲ့ဒီဝန်းကျင်လောက်ကဖုန်းတွေနဲ့တူတယ်အထက် specification ကိုမကြည့်ဘူးဒီတိုင်း body ကြီးကိုပဲပြလိုက်မယ်ဆိုလို့ရှိရင်တော့ဒီကောင်2သိန်းလို့ပြောလဲရုံမယ်3သိန်းလို့ပြောလဲရုံမှာပါပဲအောက်ဖက်မှာကျွန်တော်တို့ micro USB ပေါက်ပါမယ်အပေါ်ဘက်မှာ 3.5mm headphone jack ပါမယ်ဆိုတော့ဒီဖုန်းကကျွန်တော်ခုနကပြောလိုက်သလိုပဲပေါ့နော် compact phone ဒါပေမဲ့သူ့ရဲ့ screen လေးကအခုဒီမှာမြင်ရတဲ့အတိုင်းပဲတိတ်မဆိုးလောက်ဘူး 5.7 inches ရှိတယ် one-handed experience တွေအတွက်အဆင်ပြေတယ်အပေါ်ဘက်မှာ water drop notch လေးပါမယ်အောက်ဘက်မှာ chin ပါမယ် chin ကတော့နည်းနည်းကြီးတဲ့ဘက်ကိုသွားတယ်ဘာပဲပြောမဆိုးဘူးကျွန်တော်တို့ရှင်တုန်းက3သိန်းခွဲ2သိန်းအဲ့ဒီဝန်းကျင်လောက်က display နဲ့စားလို့ရှိရင်တော့တော်တော်လေးကောင်းတယ်အခုဒီမှာမြင်ရတဲ့အတိုင်းပဲ viewing angle တွေကလည်းတိတ်မဆိုးလောက်ဘူးဟာဒီလိုကြည့်ရင် viewing angle ကဒီအထိတောင်ဘာမှမဖြစ်သေးဘူးသိပြီးတော့ဆိုတော့ color shifting ဘာညာတိတ်မတွေ့ရဘူး brightness ဘိုင်းမှာလည်းလုံလောက်ရှိတယ် resolution က HD+ ရှိမယ်အဲ့ဒါလည်းမဆိုးပါဘူးတချို့တော့တသိန်းဝန်းကျင်နဲ့ဖုန်းတွေမှာဆိုလို့ရှိရင် 480p+ ပဲပါညာအဲ့မျိုးတော့ရှိတတ်ပါတယ်ပြီးတော့ဒီကောက်မှာတခြားသော feature တွေအနေနဲ့ double tap to wake gap တို့ ambient display တို့အဲ့ဒါလေးလည်းပါသေးတယ်ဘယ်ဆိုးလို့လဲ display ဘိုင်းမှာတော့သူ့ရဲ့ဈေးနဲ့တော်တော်လေးတန်တယ်ကျွန်တော်တို့အပေါ် display ရဲ့ notch ထဲမှာ5 megapixel ရှိတဲ့ front facing camera ကိုထည့်ပေးထားတယ်ကျွန်တော်တို့အနောက်ဘက် camera setup ကိုကြည့်လိုက်မယ်ဆိုလို့ရှိရင်8 megapixel နဲ့2 megapixel depth sensor ဆိုတော့အများကြီးတော့မျှော်လင့်ထားလို့မရဘူးကျွန်တော်ဒီမှာပုံလေးတစ်ပုံလောက်စမ်းရိုက်ကြည့်မယ်ဘာရိုက်ရင်ကောင်းလဲကဲဒီကောင်မီနီယန်လက် portrait ဒီကောင်မှာ portrait mode ပါလိုက်သေးတယ် okay ဟောအေး portrait mode ပါမှာပေါ့ depth sensor တစ်လုံးသက်ပါတော့ဟုတ်က manual mode လေးပါတယ်ဟာ manual mode မှာကျွန်တော်တို့ဘာတွေချိန်လို့ရမလဲ ISO ချိန်လို့ရမယ် shutter speed ချိန်လို့ရမယ် really shutter speed ကောင်းလားဒါပေမဲ့1 to 2 second half second ထိပဲရမယ်ပေါ့နော် long exposure ကြီးတော့မရဘူး half second ISO 100နဲ့ရိုက်ကြည့်မယ်ကဲလာခဲ့ manual focus အောင်ရသေးတယ်ဗျာကြိုက်လားတော့မသိဘူးဟာရောဒါကြီးကတော့မိုက်သွားပြီ focus ကို manual ချိန်လို့ရတယ် white balance score ကိုချိန်လို့ရတယ် ISO ချိန်လို့ရတယ် shutter speed ချိန်လို့ရတယ်ဆိုဒါကြီးတော့နေကြတယ်ကင်မရာတိတ်တော့မဆိုးလောက်ဘူး okay ဟဲ့ဘယ်လိုတော့ပြောရမှန်းမသိဘူး manual mode နဲ့ရိုက်လိုက်မယ်ဆိုလို့ရှိရင်တော့မဆိုးဘူးဟာ manual mode လေးပါညာတစ်ချက်သွားပြီးတော့အနှိကြတယ်sharpness တွေကလည်းအရင်ကြီးတော့လည်းမကောင်းဘူးပေါ့နော်8 megapixel ဆိုတော့ဒါပေမဲ့လည်းတော်တော်လေးလုတ်ဖြစ်တယ်ဒီသိန်းဝန်းကျင်တဲ့ဖုန်းတွေတော့ဘယ်သူမှ professional ဓာတ်ပုံတွေရိုက်စားမှာမဟုတ်သလိုအများကြီးလည်းမျှော်လင့်ထားကြမှာမဟုတ်ဘူးအများကြီးမျှော်လင့်ထားဘူးဆိုလို့ရှိရင်တော့တော်တော်လေးကောင်းတဲ့အနေအထားတစ်ခုမှရှိတယ်ခုနကတော့ကျွန်တော် portrait mode ရိုက်လိုက်သေးတယ် portrait mode ပြန်ကြည့်မယ်နော်ခဏလေး okay ဆိုတော့ဒါကတော့သူ့ရဲ့ portrait mode HD detection ကမဆိုးလောက်ဘူးဒီ minion တော့တေချာသူ detect မိတယ်ဒါပေမဲ့ဒီလက်နေရာတွေကတော့သူတေချာ detect မမိဘူးမဆိုးလောက်ဘူးဟမ်ပြီးတော့ခင်ဗျားသတိထားမိလိုက်လားတော့မသိဘူးခုန home screen ကိုကျွန်တော်ဒီလိုထွက်လိုက်တာအဲလေဆိုတော့သူ့မှာ
gesture navigation လည်းပါတယ်ပြီးတော့ button တွေနဲ့လည်း navigation လုပ်လို့ရတယ်ဆိုတော့သူ့မှာသုံးထားတဲ့ UI အကြောင်းဆက်ပြောအောင်သူ့မှာသုံးထားတဲ့ UI ကတခြားသောဒီတသိန်းဝန်းကျင်တဲ့ဖုန်းတွေမှာလိုမျိုး Android Go လိုမျိုးlimit လုပ်ထားတဲ့ Android မျိုးမဟုတ်ဘူးဒါပေမဲ့ Android Go နဲ့တော့အထားတူချင်းကတော့နည်းနည်းလေးဆင်တယ်ကျွန်တော်တို့ဒီ setting တွေကိုဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းတိတာတယ်ပေါ့နော်သူရဲ့ UI ကအရင်ကြီးskin တွေအုပ်မထားဘူး stock Android နဲ့နည်းနည်းလေးနှီးစက်တယ်ဟဲ့ digital well-being တွေပါတော့ပါလိုက်သေးတယ်အမေso digital well-being screen time တို့ app timer တို့ wind down တို့အဲ့ဒါအကုန်သုံးလို့ရမယ်အော်ပြီးတော့သူ့မှာ sim card နှစ်ကတ်စိုက်လို့ရတယ်ပြီးတော့ SD card တစ်ကတ်လည်းတက်တက်ထပ်စိုက်လို့ရတယ်3 slot ပေါ့နော်ဆိုသူ့မှာ bloatware လို့ပုံစံမျိုးပေါ့နော်မလိုအပ်ဖဲနဲ့ပါလာတဲ့ဟာတွေဆိုလို့ဘာတွေပါမလဲဒီမှာ2 sim မှာ Vsmart ရဲ့ sound recorder ကတော့ပုံမှန် stock Android မှာမပါတဲ့အတွက်ထည့်ပေးထားတယ်ပြီးတော့ FM radio ပြီးတော့ Vsmart ရဲ့ application လေးပါတယ်ပေါ့နော်အဲ့ဒီမှာတော့ကျွန်တော်တို့ care center တွေ warranty information warranty collection point warranty terms and condition ဒါလည်း bloatware လို့တော့ပြောလို့မရဘူးဘာလို့လဲဆိုတော့ဒါ support တော့ပေါ့နော်ဒီမှာ support မှာ customer service FAQ အမေဆိုဘူးဟာအော်ပြီးတော့ဒီမှာကျွန်တော်တို့ setting ထဲမှာ promotion တွေပါတယ်ကိုချိန်နဲ့တပြည့်ညီသိချင်တာမသိချင်ဘူးလား notice တွေပါတယ်သိချင်တာမသိချင်ဘူးလားအဲ့ဒါတွေအဖွင့်ပေးလောက်ထားလို့ရတယ် UMI မှာလည်း bloatware မပါဘူးလို့အကြံဉာဏ်သတ်မှတ်လို့ရပါတယ် okay ဆိုတော့တသိန်းတန်ဒီလိုမျိုး smartphone တစ်လုံးမှာဘယ်လို SoC တွေတုံးထားလဲဘယ်လို performance ရှိလဲဆိုတာကိုအားလုံးပဲသိချင်နေကြလိမ့်မယ်လို့ထင်ပါတယ်သူ့မှာတုံးထားတဲ့ SoC က Snapdragon 215ပါဒါကျွန်တော် review လုပ်ဖူးသမျှထဲမှာတော့ Snapdragon 215တုံးတာဒီကောင်ပထမဦးဆုံးပဲ Snapdragon 215ကထွက်တာတော်တော်လေးကိုမကြာသေးတာဆိုတော့တော်တော်လေးတစ်တဲ့ SoC ပါသူက Qualcomm ရဲ့2 series ဖြစ်တဲ့အတွက် entry level တွေကို target ထားတယ်ဆိုတာတော့သိတာတယ်ဒါပေမဲ့အရင်တုန်းကလိုမျိုးအရင်ဆုံး entry ဖြစ်တဲ့ device တွေအတွက်32 bit base မဟုတ်တော့ဘဲနဲ့64 bit base ဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့နောက်ပိုင်း software တွေနောက်ပိုင်း application တွေနဲ့အကုန်လုံးအဆင်ပြေလိမ့်မယ် GPU အနေနဲ့ Adreno 308ပါတယ်အရင်တော့ powerful မဖြစ်ဘူးဒါတော့အားလုံးပဲမျှော်လင့်မိသားဖြစ်လိမ့်မယ်ဒါပေမဲ့ light gaming casual gaming လောက်ကတော့အဆင်ပြေလိမ့်မယ် PUBG တို့ဘာလို့တော့သွားမလုပ်နဲ့ပေါ့နော် Mobile Legends လောက်ကတော့စိတ်ရှည်ရင်ဖြစ်နိုင်ပါတယ်ဆိုတော့ shadow specs အနေနဲ့မှာဒီကောက်မှာ 2GB RAM ပါမယ် 16GB storage ပါမယ်ခုနကပြောသလိုပဲ SD card နဲ့ထည့်ဆိုင်လို့ရမယ် battery အနေနဲ့မှာတော့ဒီဖုန်းမှာ 3000 mAh ပါတယ်ပုံမှန်လေးပြောရင်ဒီနေရာလေးကတော့နည်းနည်းလေးနည်းတယ်လို့ထင်တယ်3300လောက်ပါတယ်ဆိုလို့ရှိရင်ပိုအဆင်ပြေလိမ့်မယ်ဆိုတော့သူရဲ့ display ကတိတ်ပြီးတော့ power hungry မဖြစ်ဘူးဆိုပေမဲ့ SoC က24 nanometer ပေါ်မှာအခြေခံထားတာဖြစ်တဲ့အတွက်နည်းနည်းလေးတော့ efficient မဖြစ်တာမျိုးလေးတွေရှိလိမ့်မယ်ဆိုတော့3000 mAh နဲ့ကတော့နည်းလေးနည်းနိုင်တယ်ဒါပေမဲ့တော်တော်လေးထူးဆန်းမှုကောင်းတဲ့တစ်ချက်ကဒီကောင်းရဲ့ charging ပေါ့နော် micro USB ကနေပြီးတော့ fast charging သွင်းပေးနိုင်တယ်အရင်ကြီးမြန်တဲ့ fast charging တော့မဟုတ်ပေမဲ့ 10W fast charging ကိုသွင်းပေးနိုင်တယ်ဘာပဲပြော iPhone ကသူ့ရဲ့ 10s Max series မှာ 5W ထည့်ပေးထားတဲ့ဆိုင်တော့ဒါအများကြီးပို့ပြီးတော့ကောင်းပါတယ်နှစ်ဆပိုကောင်းပါတယ် okay ဒါလို့ဆိုလို့ရှိရင်တော့တသိန်းဝန်းကျင်တန်ဖုန်းတစ်လုံးမှာဘာတွေမျှော်လင့်ထားလို့ရမလဲဆိုတဲ့ benchmark တစ်ခုကိုကျွန်တော်တို့ပြလိုက်နိုင်တယ်လို့ထင်တယ်ပြောမယ်ဆိုလို့ရှိရင်တော့တော်တော်လေး impressive ဖြစ်ဖို့ကောင်းတဲ့ဖုန်းတစ်လုံးဒီဈေးနဲ့ဆိုလို့ရှိရင်ပေါ့နော် Snapdragon 2 series SoC က daily life မှာဘယ်လောက်ထိတောက်ခံနိုင်မလဲဆိုတော့ကျွန်တော်တို့စမ်းသပ်ချင်နေပြီအော်နားနေတခုလေးကြံခဲ့တယ်ဒီကောက်မှာ VoLTE support လည်းပါပါတယ် voice over LTE ပါဆိုတော့ဖုန်းပြောလို့ရှိရင် 4G အတန်နဲ့ပို့ပြီးတော့ပြည့်ကြည်လင်းပြည့်တသားကြားရမယ်ပြောလို့ရှိရင်ကျွန်တော်တို့တခု download ဆွဲနေရင်းနဲ့ဖုန်းဝင်လာတဲ့အချိန်မှာလည်း 3G ကိုပြောင်းသွားတာမျိုးမရှိဘူးဆိုတော့နားလေးလည်းမိုက်ပါတယ် okay ဆိုတော့ခင်ဗျားတို့တော့ဒီလောက်သိရပြီဆိုလို့ရှိရင် Vsmart Star ကိုတသိန်းဝန်းကျင်ဆိုတဲ့ဈေးနဲ့ဝယ်ဖို့အဆင်ပြေပြီလားဒါမှမဟုတ် full review ကိုထပ်ဆောင်ကြည့်ခြင်းသေးလား comment တွေမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ် okay နောက်နေ့မှတွေ့တော့